ကျွန်တော်နာမည်ရသာအောင်ပါကျွန်တော်လက်ရှိမှာ Mocha Digital Agency နဲ့ Cookie Studio နဲ့ဦးစီးနေပါတယ်ကျွန်တော် Operation Manager အားလုံးတာဝန်ယူထားပါတယ်ကျွန်တော် Mocha Agency ကိုထောင်ခဲ့တာတော့2013ပေါ့2013နှစ်စာမန်နဲ့စာပြီးထောင်ခဲ့ပါတယ်ဟိုလက်ရှိမှာတော့ကျွန်တော် Initiative ဟို Corporate တေရောနောက် Local Business တေရောကျွန်တော် Social Media နဲ့ပတ်သက်တာ Service ပေးနေပါတယ်လက်ရှိမှာတော့ကျွန်တော် IBTC ကတော့ Grand Royal ပေါ့နော် Grand Royal Grand Rye မှာဆိုရင် Grand Rye Whiskey ရှိတယ် Grand Rye Signature ရှိတယ် I Class နှစ်ခုကိုကျွန်တော်ဟိုလုပ်ပေးနေပါတယ်နောက်ပြီးတော့ဟိုဟာ Unilever ရဲ့ product ဖြစ်တဲ့ဟိုဟာ close up policy လည်းလုပ်ပေးနေပါတယ်နောက်ပြီးတော့ Mega ရဲ့ Sea Company ရဲ့ Sea product တွေပေါ့နော် Fenza ရော Ferrobeauty နဲ့တို့လည်း Wine Art Agency နဲ့တွဲပြီးလုပ်ပေးနေပါတယ်နောက်တခြားဟိုဟာပေါ့ Global Wave တို့ Spike Collection တို့လိုမျိုး Local Business တွေလည်းကျွန်တော်မှရှိပါတယ်ဆက်စားရေးမှာကျွန်တော်ဒီလိုမျိုး agency အနေနဲ့မဟုတ်သေးဘူး freelance ပုံစံမျိုးနဲ့စပြီးတော့ run နေနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ corporate တွေကိုဝင်တဲ့အခါကျတော့ corporate တွေနေတဲ့ကျတော့ agency role ကိုပို့ပြီးတော့ respect ရှိတယ်ပေါ့နော်ပို့ပြီးတော့သူတို့ရဲ့ယုံကြည်မှုရှိတယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်ကဒီအနေထားကြီးရောက်ကျွန်တော်ဆက်ပြီးရောက်လာခဲ့တာပါ